ပါခင်ဗျာကျွန်တော်တို့တက်ကြိုးအကြောင်းသူအကြောင်းသားလူငယ်များမြန်မာမျက်မှောက်ရေးရနယ်ပတ်သက်ပြီးတော့မှကျွန်တော်တို့တူတီတနာလှုပ်ဆောင်နေပွဲအတွက်ကျွန်တော်တက်တဲ့လူငယ်တူတီတနာအစီအစဉ်ဘောနော်အဲ့ဒါကိုကျွန်တော် ISP မြန်မာနေပြီးတော့ကျွန်တော်ပြုလုပ်ခဲ့ပါတယ်ဆိုပါအစီအစဉ်ကိုကျွန်တော်တို့2019နှစ်စာမေးကနေပြီးတော့ကျွန်တော်စတင်ခဲ့ပါတယ်အခုကျွန်တော်တို့2020နှစ်ဦးပိုင်းအထိဆိုကျွန်တော်ဒုတိယအကြိမ်ပြုလုပ်ခဲ့ပြီဖြစ်ပါတယ် ပထမအကြိမ်တော့ကလည်းပဲကျွန်တော်တို့ဒီမြန်မာနိုင်ငံတောင်းဆီတက်ကြိုးများနေပြီးတော့မှကျွန်တော်တို့ဒီတုတီတနာအဆိုပြုလွှာကျွန်တော်တို့300ကျောင်းကိုကျွန်တော်တို့ပြင်ပပညာရှင်များပါဝင်တဲ့စစ်စစ်ရေးအဖွဲ့ကနေပြီးတော့မှကျွန်တော်စစ်စစ်ပြီးတော့မှအဆောင်20ကိုကျွန်တော်တို့ရွေးချယ်ခဲ့ပါတယ် ပထမအကြိမ်တက်တဲ့လူငယ်တူတီတနာအစီအစဉ်တော့ထွက်ရှိခဲ့တဲ့ကျွန်တော်တို့စာတမ်းများလည်းပဲတကယ်ပဲကောင်းမွန်နေဆိုတော့ကျွန်တော်တွေ့ရပါတယ်အဲ့ဒီထဲမှာကျွန်တော်တို့အကောင်းဆုံးစာတမ်း5000ကိုကျွန်တော်တို့ရွေးချယ်ပြီးတော့မှမကြာမီမှာထွက်ရှိမဲ့ကျွန်တော်တို့ဒီမြန်မာကွာတလီဂျာနယ်မှာကျွန်တော်ဖော်ပြပေးသွားမှာဖြစ်ပါတယ်ဒုတိယအကြိမ်တက်တဲ့လူငယ်တူတီတနာအစီအစဉ်ကတော့ကျွန်တော်တို့2019စက်
အဲ့ဒီရွေးချယ်ကားနဲ့အဖွဲ့များအနေပြီးတော့မှကျွန်တော်ဒီသူတည်တနာစာတမ်းမူကျန်းတင်သွင်းပြီးတဲ့နောက်မှာတော့ကျွန်တော်အကောင်းဆုံးစာတမ်းမူကျန်းဆင်းဆောင်ကိုကျွန်တော်အစီအစဉ်ရဲ့နောက်တစ်ဆင့်အတွက်ကျွန်တော်ထပ်ပြီးတော့ရွေးချယ်ခဲ့ပါတယ်သူတွေအကြိမ်ရဲ့ထူးခြားချက်ကတော့ကျွန်တော်ပထမအကြိမ်တုန်းကလို့ဒီအဆိုပြုလို့အစ်မရွေးချယ်ခဲ့တဲ့အဖွဲ့များကိုကျွန်တော်အစီအစဉ်အဆုံးထိ
ဒီနေ့ကျွန်တော်တို့ဒီအချိန်ကိုဖွင့်ပြပေးသွားမှာဖြစ်ပါတယ်။အခုချိန်မှာတော့ကျွန်တော်ဒုတိယအချိန်တက်တက်လူငယ်ဒုတိယအစီအစဉ်မှာပါဝင်ခဲ့ကြတဲ့လူငယ်များရဲ့ကျွန်တော်တို့ဒီဗီဒီယိုမှတ်တမ်းကိုဖွင့်ပြပေးမှာဖြစ်ပါတယ်။ လာပါရှင်ကျမတို့ဖြူတန်းဟန်ဖြစ်ပါတယ်ရဟုန်ဘီနာရေးတက်ကတ်တို့ပြည်စမနှစ်မှာပညာသင်ကြားနေပါတယ်ကျမတို့ရဲ့သူရတနာကောင်းစင်ရတော့မြန်မာနိုင်ငံရဲ့အခြေခံပညာအဆင့်ပြည်သူညီတည်တဲ့မှာသာသာလူငယ်တွေရဲ့ဒီမိုကရေစီသဘောတဘာဝများအားသိရှိဖို့လေ့လာတုံ့တက်ခြင်းပဲဖြစ်ပါတယ်မြန်မာနိုင်ငံကတင်ယုံညွတ်တဲ့အတ္တတွေရေးဆွဲနေရဲ့အဲ့ရေးဆွဲနေရဲ့အချိန်မှာပြည်သူညီတည်တဲ့အခ
ဒီမှာဆိုင်ရာအကျန်းဖတ်ခြင်းနဲ့ပတ်သက်ပြီးတော့ဒီဘောက်အုပ်ထင်းကြီးရဲ့အသိပညာကြီးချိန်နဲ့သူတွေကပထမဦးချိန်နဲ့ပြီးတာဆက်ဖြစ်နေမှာဖြစ်ပါတယ်။ကျွန်တော်တို့ဒီကောင်းဆယ်လို့ပြုလို့ရတဲ့ညွေချက်ကတော့ဒီဆက်လောက်ဆက်ပေါ်နဲ့ပြည်မှာဖောက်၄၀၀ကျော်နဲ့ဒီမှာစာမေးမှုကိုပို့ပြီးတော့ထလာအောင်ပြရတယ်။အဲ့ဒီကဲမှာဒီဒါရရှိမှုကတကယ်လို့ရှိတယ်ပေါ့နော်။ဒီမှ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ကျမတို့ကတော့မင်းသက်ကတော့ညညကကဆက်ရှင်ရေးပညာဌာနမင်းရေးသိပ္ပံအစုပြုမဟာဒုတိယနှစ်ကျောင်းပညာဖြစ်ပါတယ်ကျမတို့ရဲ့သုတေသနကောင်စီကတော့မင်းရေးတိုင်းဒေသကြီးဝိသသိပ္ပံတက်ကတိဆရာဆရာမတွေရဲ့စိတ်ကြင်လက်မွေးချင်းတွေလေ့လာဆက်စစ်ခြင်းဖြစ်ပါလိမ့်ရှင်ဒီသုတေသနစာတမ်းကိုမင်းရေးသက်ကူနဲ့ရန်နာဘူတက်ကူမှာရှိတဲ့တက်ကတိဆရာဆရာမ150ကိုစတန်ကောက်ယူပြီးထိတာထားခြင်းဖြစ်ပါလိမ့်ရှင်ကျမတို့သုတေသနရဲ့ဒီစီချက်ကတော့ဆရာဆရာမရာငါသာမင်းရေးသိပ္ပံရဲ့အမူအရာရဲ့စနအုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့စိတ်ကြင်လက်မွေးတာဖြစ်ရှိထားပါလိမ့်ရှင်ဒီနေ့ဒီပြဿနာ၃ရက်ပေါ်မှာလွန်မှုနေတဲ့အကြောင်းရင်းများဆိုရင်ခေါင်းစဉ်နဲ့သုတေသနအထောက်ထားရေပေါ့နော်။ပြီးတဲ့ကျတော့ကျမတို့ဒီသုတေသနကိုလုပ်ဖို့အတွက်ရတဲ့အချိန်ကလေးလာပါ။ပြီးတော့ဒီသုတေသနလုပ်တာကကျမတို့ရဲ့ပထမဆုံးတွေ့ကြုံဖြစ်တဲ့အတွက်ကြောင့်မလို့ဒီသုတေသနပြုလုပ်တဲ့ကာလလေးလာပြီးမှပေါ့နော်။ဆက်ခဲနေလည်းရှိခဲ့ပါတယ်။ဒါပေမဲ့လည်းဒီသုတေသနနဲ့ပတ်သက်ပြီးတော့အတွေ့အကြုံတွေအများကြီးရခဲ့တယ်လို့ဘဟုသုတတွေလည်းအများကြီးရခဲ့ပါတယ်။ပြီးတော့ဒီသုတေသနဆိုတဲ့အပေါ်မှာပေါ့နော်ပို့ပြီးတော့ယုံကြည်ခြင်းလည်းရှိလာလို့ပို့ပြီးတော့စိတ်ဝင်စားမှုလည်းဖြစ်လာပါတယ်
မားတို့ကရန်ကုန်နည်းပညာတက္ကသိုလ်မှာတက်ရောက်ပညာသင်ကြားနေတဲ့အကြောင်းသူများဖြစ်ပါတယ်။မြမနာမည်ကတော့ဦးမုံဆန်ပါ။မြမကတော့ငူအောင်ဝင်းပါ။မြမကတော့အီဘာချက်မြန်ဖြစ်ပါတယ်။ဒီသူစေတနာအစီအစဉ်မှာမြမတို့ဘက်ကရန်ကုန်မြို့မှာလက်ရှိအကောင့်ထဲပေါ်ဆောင်ရွက်နေတဲ့လူမှုအခြေပြုစုပေါင်းရာရဲ့အခြေခံလိုအပ်ချက်တွေကိုလေ့လာပြီးတော့ဒီနေ့စနစ်တကျခွန်ပြုတိုးတက်စေမယ့်နည်းလမ်းတွေကိုကြံပြုဆွေးနွေးထားခြင်းဖြစ်ပါတယ်။ community based housing for လူမှုအခြေပြုစုပေါင်းအင်အားဆိုတာကတော့အစိုးရအဖွဲ့အစည်းတွေအစိုးရမဟုတ်တဲ့ပုဂ္ဂလိကအဖွဲ့အစည်းတွေရဲ့အကူအညီနဲ့အတူအင်အားနေထိုင်သူများပူးပေါင်းပါဝင်တည်ဆောက်ထားတဲ့အင်အားမျိုးစားဖြစ်ပါတယ်မင်္ဂလာပါကျွန်တော်လင်ခအောင်ပါကျွန်တော်ရန်ကုန်စီးပွားရေးတက္ကသိုလ် community ပတ်သက်ရေးမှပညာသင်ကြားနေပါတယ်ကျွန်တော်တို့ ISP ရဲ့ပြုလုပ်တဲ့တက်တဲ့လူငယ်စီတီအစီအစဉ်မှာရေကုန်ပြပြဆင်းရဲမှုတွေကိုအကြောင်းအရင်းများခေါင်းစဉ်နဲ့ဝင်ရောက်ရှင်းပြထားပါတယ်။ဒီခေါင်းစဉ်ရွေးချယ်တဲ့အကြောင်းအရာတော့ကျွန်တော်2019ခုနှစ်မှာကမ္ဘာ့ဗန်အထုတ်ပြန်တဲ့အရာရေကုန်မျိုးရဲ့7000ခန့်တုန်းကဆင်းရဲနေတယ်လို့ထုတ်ပြန်ထားပါတယ်။ရေကုန်မျိုးကစီးပွားရေးလုပ်ငန်းတွေကောင်းမွန်နဲ့လောက်ကန်ခွက်လန်းတွေလည်းပေါများတယ်။လူပေါများနေတော့လဲသူတို့ကဘာကြောင့်ဆင်းရဲနေရလဲဆိုတာကျွန်တော်တို့အထေရှားချင်တဲ့အတွက်ကြောင့်ဒီခေါင်းစဉ်လေးကိုပြချက်ရခဲ့ဖြစ်ပါတယ်။ကျွန်တော်တို့ခွဲရတော့ဒီ IC မြန်မာရဲ့ URIN program မှာပြုမြန်မာဆက်ဆံရေးတက္ကသိုလ်ကြီးတော်ရမန်နိုင်ရဲ့ဓာတ်ရောင်ဆက်ဆစ်ခြင်းဆိုတဲ့အကောင်းဆုံးနဲ့သူရဇနာလေးစားတစ်ခုပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီ URIN program မှာပါဝင်ခဲ့ရတဲ့အတွက်ကြောင့်ပေါ့နော်။ကျွန်တော်တို့လူတိတိတနာကိုစိတ်ဝင်စားတဲ့လူငယ်တွေအတွက်တကယ်ကိုကောင်းမွန်တဲ့ experience တစ်ခု opportunity တစ်ခုကိုရရှိခဲ့ပါတယ်။ဒီလိုမျိုးအတွေ့အကြုံများစွာရရှိခဲ့ရတဲ့ကြောင့်ကျွန်တော်86မဲ့ဒီ field မှာလည်းထောက်ကူများစွာဖြစ်စေမယ်လို့ထင်ပါတယ်။ဒီ UI program မှာပေါင်းဝင်ရတဲ့အတွက်ကြောင့်ကျွန်တော်တို့ခွဲနေနဲ့အရင်ဝမ်းသာမိပါတယ်ပြီးတော့ကျေးဇူးလည်းတင်ပါတယ်လူငယ်သူတွေဒီများကျေးဇူးပြုရင်မိမိနေရာမှာခဏလောက်မှတ်တမ်းရပ်ပေးပါခင်ဗျာကျွန်တော်ဒုတိယအကြိမ်တက်တက်လူငယ်အစီအစဉ်မှာပေါင်းဝင်ခဲ့ကြတဲ့လူငယ်သူတွေဒီများဖြစ်ပါတယ်ကျွန်တော်တက္ကသိုလ်အသီးသီးမှပညာသင်ကြားရင်းနဲ့ပဲဒီလိုသုတေသနအစီအစဉ်မှာပါဝင်ဖို့ရတဲ့တကယ်တော့လွယ်တဲ့ကိစ္စမဟုတ်ပါဘူး။ចောင်းសាတစ်ဖက်နဲ့ကျွန်တော်တို့သုတေသနလောက်ရတာအချိန်ခက်ခဲတဲ့အများကြီးရှိတယ်။ကျွန်တော်တခြားခက်ခဲတဲ့အများကြီးရှိပေမဲ့လည်းပဲကျွန်တော်စာတန်းနဲ့အကောင်းမွန်ဆုံးရေးသားနိုင်ခဲ့တဲ့ကျွန်တော်လူငယ်သုတေသီးမျိုးကိုကျေးဇူးပြုပြီးကျွန်တော်ထပ်ပြီးတော့လက်ခုပ်တည်ပြီးဂုဏ်ပြုကြအောင်ပါဗျာ။